ဒီနေ့ခေတ်မှာအင်တာနက်လူမှုကွန်ရက်သတင်းမီဒီယာတွေဖွံ့ဖြိုးတိုးတက်လာပြီးအသိပညာတွေကျွေးဝါးလာကြပါမယ်။လူငယ်တွေကြားမှာမျိုးဆက်ပွားကျန်းမာရေးနဲ့ပတ်သက်တဲ့အသိပညာပြန့်နှံ့မှုတွေကတော့ထင်သလောက်တိုးတက်လာတာမရှိသေးဘူးလို့စာရေးဆရာဆရာဝန်အဖွဲ့ကပြောပါတယ်။နိုဝင်ဘာလ23ရက်နေ့ကရန်ကုန်မြို့တင်ဖြူလန်းကမြန်မာနိုင်ငံဆရာဝန်အသင်းမှပြုလုပ်ခဲ့တဲ့စာပေစုရစာရေးဆရာဆရာဝန်များဂုဏ်ပြုပွဲနဲ့ကျန်းမာရေးအသိပညာမြင့်တင်ရေးဆွေးနွေးပွဲမှာအခုလိုပြောခဲ့တာပါ။ကျမရေအသိပညာရှာဖွေဖို့ကအရင်ထက်စားလို့ရှိတာလက်လက်မီလာတယ်ဆိုတော့အနေအထားမျိုးရှိတယ်ပေါ့နော်မီဒီယာတွေပွင့်လင်းလာတယ်ဒီမျိုးပွဲတွေကျွန်တော်တို့အများကြီးပဲလောက်လာကြတယ်ဆိုတော့ဒါပေမဲ့လည်းကျွန်တော်တို့ကဖြစ်သင့်ဖြစ်တတ်တဲ့အနေအထားမျိုးတွေရှိနေကြတယ်ပေါ့နော်အသိပညာကဒီသဖြင့်တော့ကျွန်တော်တခြားအသိပညာကသိပ္ပံတာမရှိပေမဲ့မျိုးဆက်ပွားကျမရေနဲ့ပတ်သက်တဲ့အသိပညာတွေကတော့ဒါ growing လုပ်နေနေတယ်ဘာဖြစ်လို့လဲဆိုတော့ဒီအသိပညာတွေကဟိုရှာဖွေရတာက80ကောင်းတယ်လို့ထင်ကြတာရှိတယ်အပြည့်အခါကျတော့ဒါလူကြီးသူမတွေကလည်းဒါကြီးက80ကောင်းတယ်เนาะပြီးတော့ဟိုတိကုံလို့ရှင်မဟုတ်တာရှော့လို့ပုံတော့မယ်ဒီလိုမျိုးချင်ပြီးတော့မှပိတ်ပင်ထားကြတဲ့အသိပညာမျိုးဖြစ်တဲ့အတွက်ဒီမျိုးဆက်ပွားကျန်းမာရေးနဲ့ပတ်သက်တဲ့ဒီအသိပညာကတော့ကျွန်တော်တို့ဖြစ်သင့်ဖြစ်လိုက်တဲ့အနေအထားအထိရှိနေသေးဘူးလို့ပဲပြောချင်ပါတယ်။ဒါအပြင်လူငယ်တွေရဲ့အသိပညာဗဟုသုတရှာဖွေပုံကခေတ်အနေထားပေါ်မူတည်ပြီးပြောင်းလဲနေတာဖြစ်တဲ့အတွက်လူငယ်တွေကိုကျန်းမာရေးအသိပညာပေးရမှာခေတ်ပေါ်နည်းပညာတွေကိုအသုံးပြုပြီးအသိပညာပေးဖို့လိုအပ်တယ်လို့ပြောပါတယ်။ငယ်ကြတော့ဒီထူးခြားတဲ့ဒီ notes လို့ပြောပြရတယ်အဲ့တော့သူတို့ရဲ့ဒီအသိပညာရှာဖွေမှုပုံစံတွေသူတို့မှာဖြစ်နေတဲ့ပြဿနာတွေကခက်အနေထားပုံတည်ပြီးတော့လည်းမတူကြတော့ဘူးเนาะဥပမာပြင်ဆိုလိမ်းပိုင်းဆိုင်ရာအသိပညာပေးတဲ့ကိစ္စတွေမှာဆိုလို့ရှိရင်ဒါအရင်ဆုံးကကျွန်တော်တွေးပုံခုံပုံတွေနဲ့ဒီခေတ်လုပ်ခဲ့တော့ပြောလို့ရတဲ့ပြီးတော့မှဆိုပြီးတော့အဲ့ဒီပြင်မီဒီယာအသုံးပြုတဲ့နေရာမှာလည်းသူတို့စီကိုရောက်နိုင်တဲ့မီဒီယာတွေကိုကျွန်တော်ရွေးချယ်အသုံးပြုတတ်ဖို့လိုပါတယ်ဒါကြောင့်မလို့ဒီလူငယ်ဖြစ်မှလူငယ်ချင်းချင်းပေးနိုင်မယ်လို့ဒါပေမဲ့လူငယ်တွေအသိပညာပေးချင်တယ်ဆိုရင်တော့လူငယ်တွေကဘာတွေကိုပြဿနာဖြစ်နေလဲဘာလို့လဲချက်တည်ရှိနေလဲသူတို့ကဘယ်လိုတွေးပုံပုံစဉ်းစားပုံဘယ်လိုအပြစ်မှုတွေရှိတယ်ဘယ်လိုမီဒီယာတွေသူတို့အသုံးပြုရရှိတယ်ဒါလည်းလိုဒီလိုမျိုးလူငယ်တွေနဲ့ပတ်သက်တဲ့အချက်လက်တွေကိုတရားသိအောင်လုပ်ပြီးတော့မှကျွန်တော်ဒါအသိပညာပေးမယ်ဆိုတော့အကုန်လုံးပဲအဲ့ဒီတော့ကတော့လူငယ်ချင်းချင်းကတော့ဒါအသက်တော်ဆုံးလို့ကျွန်တော်ပြောရမှာဖြစ်ပါတော့မြန်မာနိုင်ငံအတွက်ကြုံတွေ့နေရတဲ့ပြဿနာတွေထဲမှာကျမ်းမာရေးအသိပညာနယ်ပါမှုပြဿနာကလည်းတစ်ခုအပါအဝင်ဖြစ်တဲ့အတွက်အသိပညာရှင်အတတ်ပညာရှင်တွေအနေနဲ့အာသွန်ခွန်ဆိုင်ပညာပေးဖို့လိုအပ်နေပြီးပြည်သူလူထုကလည်းမှန်ကန်တဲ့အသိပညာတွေကိုရှာဖွေလေ့လာဖို့လိုအပ်တယ်လို့ပြောပါတယ်ခင်ဗျာ